လုပ်ပဲမင်္ဂလာပါခင်ဗျာလက်သကြွယ်နဲ့လက်ညှိုးကအရှိချင်းတူညီနေမယ်ဆိုရင်အလုပ်ကင်စီးပွားရေးဘာအကျိုးပေးမလဲပုံမှန်ပြထားသလိုမျိုးလက်သကြွယ်နဲ့လက်ညှိုးကအရှိချင်းတူညီနေမယ်ဆိုရင်ဘာအလုပ်ကင်အကျိုးပေးမလဲဘာအလုပ်ကိုပူလို့ရမလဲလက္ခဏာရှင်ရဲ့ဘဝမှာပရာဟိတဘက်ကိုပူပြီးအာပြုလှုပ်ဆောင်ရလိမ့်မယ်လူသားတိုင်းအတွက်ခုနှစ်ရက်သားသမီးများကိုကူညီပေးခြင်းနဲ့သူသနာကျင်နာတတ်တဲ့သူဖြစ်စေနိုင်ပါတယ်လူဘဝမှာပေးဆက်ဖို့သာသနာအလူတွေလှုပ်ဖို့ရောက်လာတယ်လို့တောင်ပြောလို့ရနိုင်ပါတယ်အလုတ်ကန်လည်းမရွေးတတ်ပါဘူးဇီဝရေးကိုလည်းခေါင်းထဲမထည့်ထားတတ်ပါဘူးမမျောကိုတတ်ပါဘူးသူရဲ့စိတ်ကတပါသူသို့မဟုတ်သူတပါအစဉ်ပြေနေတာကိုပဲလိုလားနေတတ်သူဖြစ်ပါတယ်အလုတ်အကန်လည်းအတီတကြမထားတတ်ပဲရရအလုတ်ကိုလှုပ်တတ်သူဖြစ်စေပါတယ်ဒီလိုလူမျိုးတွေဟာပီတိကိုပဲစားတတ်တဲ့သူပီတိကိုသူ့အတွက်အကျိုးမြတ်လို့ပဲခံယူထားတဲ့သူဖြစ်ပါတယ်သူစိတ်ပျော်ရွှင်တဲ့အလုံမျိုးကိုပဲသူလုံနေတတ်ပါတယ်။အလုံနဲ့ပရာဟိတတောင်ခွဲခြားနေတတ်တဲ့သူဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့လက်သကြွယ်နဲ့လက်ညှိုးကဘယ်ညာမတူခြင်းလက္ခဏာပဲဖြစ်ပါတယ်။ဒီလိုလူမျိုးတွေကရောအလုတ်ကန်စီးပွားရေးဘလို့အကျိုးပေးမလဲ။ပုံမှန်ပြထားတဲ့လောက်ဝါပြင်ကိုကြည့်လိုက်ပါ။ပုံမှန်ပြထားသလိုမျိုးလက်သကြွယ်နဲ့လက်ညှိုးကဘယ်ညာအတူရှိပုံစံမတူပဲပါနေမယ်ဆိုရင်ဘယ်လိုလောက်ကန်မျိုးအကျိုးပေးမလဲ။ဘာလို့ကိုပို့လို့ရမလဲ။လက္ခဏာရှင်ဟာအလုတ်ကိုတခုမကပူလို့ရမယ်။ကိုယ်ပိုင်စီးပွားရေးလဲလုံနေရနိုင်တယ်လို့ဝန်ထမ်းအလုတ်လဲလုံရနိုင်ပါတယ်။ပြောရရင်တော့အလုတ်တစ်ခုထဲနဲ့မပြီးနိုင်တာမျိုးကိုဆိုလိုပါတယ်။တနိုင်တစ်ပိုင်အလုတ်ကိုပဲလုံနေတာမျိုးအချိန်ကိုအကျိုးပြုပြီးလောက်ကန်နေတာမျိုးတွေလဲပြတ်တက်ပါတယ်။အများနဲ့အားပြုရမယ့်အလုတ်တွေနဲ့ပိုးပြီးအဆက်ပါတယ်။သူတို့ဟာဥဆောင်နိုင်မှုလဲကောင်းမှုများတတ်ပါတယ်။ဝန်ထမ်းအလုတ်နဲ့ကိုယ်ပိုင်အလုတ်လဲပြောင်းလဲလုံရတာမျိုးဖြစ်နိုင်ပါတယ်။အလုတ်ကံအပြောင်းလဲတွေဖြစ်စေနေတာကိုပြပေးနေတာဖြစ်ပါတယ်။အဓိကကတော့သူဟာအလုတ်တစ်ခုမကပူလို့ရမယ်။ပင်ပန်းမှုတန်ကိုလည်းကောင်းကောင်းကြီးခံရနိုင်ပါတယ်။မိတ်ဆွေတို့ရဲ့လက်ဝါးပြင်မှာရောလက်ညှိုးနဲ့လက်သကြွယ်ကဘယ်လိုပုံစံအနေထားမျိုးနဲ့တည်ရှိနေပါသလဲ။မိမိတို့ရဲ့လက်ကိုပြန်ကြည့်လိုက်ပါ။အားလုံးကံကောင်းကြပါစေ။